ဆက်ရကြိမ်များအာရှနဲ့ပစိဖိတ်ဒေတာဆိုင်ရာ HIV AIDS ညီလာခံစရုပ်ထမြောက်နေ့မှာမြန်မာနိုင်ငံဆိုင်ရာတည်တံ့ဆွေးနွေးပွဲပြုလုပ်ခဲ့ပါတယ်။ဦးရဲဝင်းသူဘန်ကောက်မြို့ကနေပေးပို့ထားပါတယ်ခင်ဗျာ။ ထိုင်းနိုင်ငံဘန်ကောက်မြို့ကကွင်းစရစ်ကင်နက်ရှင်နယ်ကွန်ဗင်းရှင်းစင်တာမှာကျင်းပနေတဲ့အာရှနဲ့ပစိဖိတ်ဒေသဆိုင်ရာ HIV AIDS ညီလာခံရဲ့စရုပ်တော်မြောက်နေ့နိုဗ�မာလ22ရက်နေ့ညနေပိုင်းမှာမြန်မာနိုငံရဲ့ HIV AIDS နဲ့တားဆီးကာကွယ်ရေးနဲ့ပတ်သက်ပြီးတော့ရှင်းလင်းပြောကြားတဲ့ဟောပြောပွဲတစ်ခုကို Spotlight on Myanmar ဆိုတဲ့နာမည်နဲ့ ဒီနေ့ဒီညီလာခံမှာငါရဲ့ကြာဆွေးနွေးသွားတာတွေကိုနောက်နှစ်ခါ2014ခုနှစ်ဩစတြေးလျနိုင်ငံမဲလ်ဘုန်းမြို့မှာကျင်းပမယ်တကဘာလုံးဆိုင်ရာ HIV AIDS ညီလာခံမှာဆက်လက်ပြီးတော့ဆွေးနွေးအဖြေရှာကြမှာဖြစ်ပါတယ်ကျွန်တော်ရဲဝင်းသူဘန်ကောက်ကနေသတင်းပေးပို့ထားပါတယ်ခင်ဗျာ